တင်စစ်လေးတော့ချင်းသည်တင်နှင့်တစ်ပံဝင်းကျင်ရှိလူများ၏ကျမ်းမာရေးကိုဆိုးရွားစွာထိခိုက်ပျက်စီးစေပါသည်တင်အရက်တော့ချင်းသည်အသေးကိုပျက်စီးပြီးအသက်ကိုတည်စေနိုင်ပါသည ဒီနေ့ကခမည်းအတွက်မင်္ဂလာရှိတဲ့နေ့ပါပဲပေါ့နေတူကျွန်တော်လည်းခမည်းနဲ့ထပ်တူဝမ်းသာပါတယ်ဗျာဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ခမည်းခမည်းအတွက်မင်္ဂလာရှိတဲ့နေ့ဖြစ်တယ်လို့ဒီအချိန်ဟာကျွန်တော်တို့တိုင်းပြည်အတွက်မင်္ဂလာရှိတဲ့အချိန်ပဲအခုနိုင်ငံတော်အစိုးရကတိုင်းရင်းသားလက်နက်ကိုင်အဖွဲ့အစည်းတွေနဲ့အပြစ်ခတ်တွေရပ်ဆဲပြီးတော့ငြိမ်းချမ်းရေးဆွေးနွေးနေတာခင်ဗျားလေးကြားမှာဟုတ်ကဲ့ပါကျွန်တော်အထဲမှာသတင်းစာတွေဖတ် TV တွေကြည့်ရလို့ကျွန်တော်သိထားပါတယ်ခင်ဗျာအေးဗျာကျွန်တော်တို့တိုင်းရင်းသားညီကိုအချင်းချင်းနှစ်ပေါင်း60ကျော်တယောက်နဲ့တယောက်ရန်လိုပြစ်ခတ်တိုက်ခိုက်လာခဲ့ကြတာဘယ်သူမှအကျိုးမရှိခဲ့တိုင်းပြည်ဆင်းရဲမွဲတီသွားတယ်ခင်နောက်ကြခဲ့တယ်တိုင်းရင်းသားညီကိုမောင်နှမတွေဒုက္ခရောက်တယ်ဒါပဲအဖတ်တင်ခဲ့တယ်လေကျွန်တော်လည်းကိုယ်တိုင်းရင်းသားတွေကောင်းစားဖို့အတွက်ဆိုပြီးလက်နဲ့ကန်ခဲ့တာပါဒါမဲ့အယူဆတယ်မတူတဲ့အခါကျတော့အခြေအနေတွေကပိုပြီးဆိုးသွားခဲ့တာပါအခုဆိုရင်ငူးရစ်စေဝါကကျွန်တော်တို့တိုင်းပြည်ကိုတော်တော်လေးဒုက္ခပေးနေပြီ
ခမရလည်းမူရီစေဝါကိုခါခါတီတီစန့်ကျင်နေတဲ့လူတယောက်ဆိုတော့အခုမူရီစေဝါတိုက်ဖြည့်ရင်းမှလည်းဟိုတက်နိုင်တယ်လို့ကူညီပေးပါဦးစိတ်ချပါဗျာကျွန်တော်ကလည်းမူရီစေဝါဆိုတော့အသွေးတဲ့အသားတွေကပုံမိတာပါအဲ့တော့ကျွန်တော်အသက်နဲ့ခန္ဓာတည်မြဲနေတယ်ဒီမူရီစေဝါဆိုတာကြီးကျွန်တော်အစွမ်းကုန်တက်ပြတ်သွားပါကောင်းတယ်နော်မင်းကွာငါကြည့်စရာမေးရတယ်လို့ဒီမှာမင်းနဲ့ငါနဲ့အပြေးပြိမ်မလားလက်မောင်းချင်းလဲမလားမင်းကအကျော်ပေးရတယ်နော်အရာဘူးကြီးကပြောတော့မယ်ဗျာဒါနဲ့ဒါဘယ်သူလဲကွာမင်းငယ်ရတဲ့နည်းနည်းများစင်သလားဘူးကြီးကစင်မှာဗောဒါကျွန်တော်တူလေဘူးကြီးကချယ်ရီမားမွေးတာလေဘူးကြီးဟုတ်လားဟာမင်းတူဆိုမှတော့ငါတူပဲဗောကွာဒါနဲ့နာမည်ဘယ်လိုခေါ်လဲကျော်စွာပါဗျာอ๋อเอ๊ะๆนี่อ่ะจอกางแต่တော့ช้อไปเป็นง้าတော့ไม่มีอู้เนาะยะโหยี่อ่ะแหละจนเราเนเนอัตจี้ตัวลูกว่ะโกยี่ลากุยลากุยจ้ะจนอลิ้นဝင်มียัวโอเปลี่ยนยောက်တော့ผู่ม้าเนี่ยมีบ่าเนี่ยจนเกดินไล่จ้ะแหละพี่တော့แลผู่ม้าเนี่ยจนโหละแทบปีเลยจนแลเจ้าတော်ဟာရန်သားတွေရှိတာ ਨੇ နေသက်ရွာမှာမနေတော့ခင်း ਨੇ ကျွန်တော်ပိုင်ဆိုင်တဲ့ပစ္စည်းဥစ္စာအားလုံးကိုရောင်းပြီးတော့ရန်ကုန်မြို့ကိုတက်လာပြရမှာပို့ရဲ့ကိုကြီးဒါကျွန်တော်အိမ်မှာလာကိုကြီးယူလေယူလေလာပြီကိုကြီးဒါကျွန်တော်အမျိုးသမီးဖြူလေးကိုကြီးဘူနေတူနေကောင်းနေနော်နေကောင်းပါလေညီမကိုအခုလိုကြော်ကောင်းတဲ့အတူမိသားစုဘဝလေးနဲ့တွေ့ရတာကိုကြီးဝမ်းသာပါတယ်ကိုကြီးဟာမင်းလည်းကြော်ကောင်းစီရောက်နေတာဟုတ်တယ်ကိုကြီးသူပြန်လွတ်လာတဲ့အချိန်မှာကျွန်တော်ပဲခေါ်ထားလိုက်တယ်ကောင်းတယ်ကွာကောင်းတယ်ลากุยล่ะกุยล่ะเดี๋ยวมาเจ้าอะล่ะပြောတာဗောတော့แล้วมาหนีတော့แล้วบุญนี่ตู้ญို့บ่ยောက်ลาเปลี่ยนတော့แล้วบุญนี่ตู้ရှင်သေးဆိုတာဘလောက်ပဲဥသွားဥသွားမမလျှော်ဘူးဆိုတာအကိုကြီးလိုလူမျိုးပေါ့လာကိုကြီးကားစင်သေးမယ်ကြိုက်တဲ့ special ဟင်းမွေးတွေကျွန်တော်မှာထားပြီလေ။ကိုကြီးစားချင်တာရှင်ထပ်มาပြီမနော်ကိုကြီး။ဟာရပါပြီကျော်ကောင်။မင်းမှထားတယ်တော်တော်စုံနေပါပြီ။ဟ
小子，呀，你没得你爸老的，哪里瓜？啥呀？好，老爸那边，今朝爸也包的个是哦，爸那头他没啥活做，没得了吧？啊，没了吧？没好的啊。啊，啥刚到刚的天山那边了，没没得就没得了吧？给他爸天山呀，那都这样。哎，对，太忙。你爸去。我一天上咯，要不要？哎呀，哎呀，蛮性感的。你性感的，我看到嘛，以前老师发表过一下，我好歹看有，给啥多嘛？嘿，我爱死的人爹了。你我爱死的不休，哪里个老娘在家里厉害？你快好歹为皮皮，人家也为皮皮，我来，去了，我苦爱死不休。我爱死的。呀，哎，这里面啊，发表一下。姑爷，这个格里里啊，我也是话也接近偏你家的姑爷。姑爷，给高明，你修这那爱国修的呀，搞得嘛必须的，你来，喏，高明。哈，可几个话偏你比他们低吧，我爸。好歹可以啊，哎，刘伟，别忘了骗你，回去啥？啥注意啥？谁的名义呗？怕别人家的。哦，我也是我判你的，骗嘛不故意。啊，我也是我，俺老了，你还老不？好的，故意。啊，故意路就那路，我也是我有带片开的，开东安路就冒着故意。朋友拉你带来开来冒着，工地拉你带来开养你的故意。大将来干嘛？ยามามุ้ยสิว่าทอลุเดนยามาดูดีอาพี่นี่ละบอกกูยังฮ่าถ้าเรื่องเชื่อมีมาได้พี่นายมุ้งสุยเนาะดูยามาดูเงี้ยดูหนูดูมีกับพ่อมายามาพี่มีบ้างสว่าเราเจ้าตัวรู้ไหมปากแค่ปากแค่ปากแค่ดูลูกกองสามอยู่ดีมันนี่นี่นายดีอะไรดูเงี้ยดีมุ้ยสิว่าเหตุการณ์พี่ดามาสามหัวกูยัง好干好了，你没啥个苦的事都没了。得事了不故意，只有你别干嘛。你讲话刚多多几位没把事了不压的不，你怎么说？你讲我讲你都没故意。
ตอนไหนตับเผื่อผองซงมาไม่ซื้อนี่เผื่อตั๊ดแต่อ่ะมั้ยนะอ่ะซะเปียวรอกูจอกเอาเนี่ยเผื่อเลยเว้หล่มมาซูเข้าเด่นะฮะถ้าแม้ฐานะจอกก็จีนแน่ไว้น่ะดิโบจอกก็กูโหดแม้ตั๊ดแต่ไปบาซูว่าเลยสมณะเนี่ยลายญาล่ะไม่ติมุยรอไม่หาอูกูไม่เชื่อนะอัญญ์ราบ่กูเลยไปตั๊ดจิมมาไม่ได้นะ ถ้าแม่ตาวงสรุปเลยกูยิกูเราอุตส่าห์ไปแล้วไม่ผิดปูดิโหสกั้นลงจองให้ด้วยก็นั้นกูสร้างชอบปูด้วยป่ะโจกังกูท้าแกมั้ยลิเนาะเนี่ยซีเวปี้ดาเนี่ยกูเฉ็ดๆเปลี่ยนละมาป่ะเนี่ยกูพี่เรามาแล้วเราก็ไล่ปูไปมั้ยลิเนาะเนี่ยเนาะ จ๊อกอ่ะเอาบ่มาเสร็จจ้ะเป็นเนาะเสร็จจ้ะกูตัวละเป็นแล้วนะอ้ากูบ่ผิดอ่ะเลยอ๋อยะๆนะมาผิดบ่ผิดล่ะตะดิเนี่ยแหละตั้วอ๋อเนาะ
你咋个不会自己走？ ချက်ကြောင့်ဘေဘီထင်ပါတယ်ကိုကြီးရယ်ကျွန်တော်တော့ကံကောင်းလို့မသိတာကိုကြီးကျွန်တော်လည်းတန်ရာဒီနဲ့ရွာသားတယောက်ကတွေ့ပြီးတော့ကျွန်တော်ဆေးကူတာပေးခဲ့တယ်တန်ရာဒီပြောက်လို့စခန်းကိုပြန်တော့အကိုကြီးလည်းမရှိတာနဲ့ ကိုကြီးမျက်နှာလည်းမကောင်းပါလားနေမကောင်းလို့လာရဲ့ကိုကြီးကောင်းနေတဲ့မူးနေလို့ပါညီမဟုတ်တံပြားကြီးလေးတစ်ခွက်လောက်လုပ်လိုက်ပါလားဟုတ်ကိုကြီးကိုတော့တောင်းလာရဲ့မတော်တော့ ဘာခဲ့တော့အုပ်စုခုတလောချင်းချင်းနေတယ်ဆိုတာကျွန်တော်တို့ခုခုလို့ရှိတာဟုတ်တယ်ဘုံဘာခဲ့တော့အုပ်စုအစင်းရောင်တောင်ကြားမှာစခန်းချထားတယ်လို့တရင်အတိအကျရတာဟာမနက်ကောင်းမွန်တဲ့သူလည်းမရှိဘော
ไปเช็คกันเลยแกแล้วผิดนี่โหลอ่ะญูเซียนโตปุ๊บโหลมันนั้นจั่นญูไล่ปุ๊บมั้ยสุบี้รอผิดได้ชิดกาล่ะจ้ามามาเลยจม้ามาตั้งแต่6เทพบ่มีไล่ไม่ได้ตัวเนี้ยเป็นสีอุษาเลือดกูจม้ามันซึนน้ํามีหรอจ้ามาเนี่ยคนโหลเก๋ๆๆหาไล่ปุ๊บไปมั้ยเนาะไปดุไปดุโหบ่เปลี่ยนล่ะเลยปุ๊บจม้าซีอุไล่ปุ๊บเลยอุ๋มไปจี้ดิเนาะสแกไม่ต้องเลยอ่ะบ่มุเดียวเลยตั้วโหลผิดป่ะมะล่ะ อาจารย์เนาะเอานะฟังซิต้องสั่งจ้ะต้องเนาะเฮ้ยแน่จ๋าหนูอยู่อ่ะเอ้ยแต่อย่างเนี่ยตะนุสลั่นฮะอาจารย์ครับฮะเมมินี่ก็ไม่ล่ะก็มาได้ตาเอ เมรุสิมียาเพ็ดตาตองจาบิอืมทันเนี่ยตาโกเรยึกขาเดียวยောက်แห่ล่ะยောက်บ่าได้ตาเยตาปุเรยึกขาจาเมรุมีพัวตัดชินเนี่ยล่ะตาเยตางาตายจ้ํามาบาจีฉันตาบาจีโหลเมชูตองมาได้ตาเยบ่าวบ่าได้มีโหลเจซุสิบ่าบ่าวตะเมียตุปูจินนี่ล่ะตะเมียเปเปเนี่ยเมเมก็ไตวะมาเตตัวแล้วบ่าวเว้ยตะเมียโหลไปแกรู้ป่วยท่าล่ะแห่บ่าวบอกเลยตะเมียบ่าวกรอบยาสิเนาะ ทมิดะเมอันนี้เราทมิดตาซะไล่เอานี่ทมิดทมิดตาซะนะปากแค่ดูเพื่อนเซียนหยองตองจามา
ပင်ချက်စကံကိုအကြီးအကျယ်လုပ်နေရလို့တရင်ရတယ်ဟုတ်ပြီခြေနေရတော့စောင့်ကြည့်ရမှာပဲအလင်းတင်တင်းတို့ဝင်တိုင်းနော်ကောင်းတယ်မင်းတို့စားလဲလာစားအလူရမှာဒီညလေးတိုက်ခတ်တော်သလိုဒိန်ဒီဝလန်ရှောင်းရသလိုရှီလာတဲ့ညအိမ်မက်လို့တဏှာကြီးလိုမင်းမဲ့တွေ့ချင်းဆိုမခေါ်ပဲနဲ့မင်းဝင်ခဲ့သလိုမနစ်မမဝေးဆုံးပြည်သလိုရှီတဲ့ကလာအိမ်လေးလို့မြင်နေရုံကိုကြည့်မြင်ရင်ဆိုနေကြတဲ့ချစ်သူယုံကြည်တဲ့မောလည်းလက်သွားတော့အရာရာသိမ့်လာပါလို့မျက်နှုတ်ချင်းချင်းနေဖွဲ့ဆိုဒီကြတဲ့ချင်းမီသွားပြီဆိုမြင်ရတဲ့ကြုံရင်းနဲ့ကိုကြီးနောင်ကထက်ထန်နေလို့ဒီမျိုးလေးချက်ဆုံးနိုင်ကိုကျွေးနေပြီပန်းဝင်လေးတွေလို့ဒီကြတဲ့ချစ်ကယုံကြည်တဲ့မော
ကိုကြီးကိုကြီးအဲ့လိုမပြောဘူးလားကြောက်ပါရာကိုနန်းကြညိုသေးတယ်ဆိုတာငါဘလို့မှမယုံနိုင်ဘူးဖြစ်နေတယ်ကွာမင်းရဲ့တရင်ကငါတိကျသိချင်တယ်ငါမရရအောင်စုံစမ်းချင်တယ်ကွာပါခက်ခဲ့ပစ္စည်းတွေကိုတိုင်ငံဖြန့်ပေးနေတယ你那都都簡單的。那個來的有巴的有 restaurant。冰切色用的借地藝的色。都都沒擺。啊沒那巴散的。沒有滴壓了過。誒沒有滴壓你啦都捏捏色。沒有高峰叫國外帶過吧將帶你啊。哭嘛變了。မင်းဘာနာလောက်တာလဲဘာကိစ္စနဲ့လားစေထားစမ်းမင်းငါမေးတာဟုတ်တာမှန်မှန်ဖြစ်မင်းဘာမှဖြစ်စီတာမင်းဘာမေးမှာလဲငါမေးမဲ့ပြီးကောလူလေလေးပါငါမင်းမနန်းကြပြူမင်းတတ်တာဟာမသိဘူးမဟုတ်ဘူးငါတတ်တာမဟုတ်ဘူးကွာဒါဆိုဘယ်သူတတ်တာဘလို့လို့ဒီမှာလေယခငါဓာမင်းလေမျိုးလေးကိုထိုးသွင်းလိုက်ပါတော့ငါစောင့်မင်းသိတယ်မင်းနန်းကြာမျိုးကိုဘသူတက်တာလဲမင်းဖမ်းမှန်ပြောငါချီတော့တန်ရာရသွားလို့ဘာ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 လို့我你都没把他要来，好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 ，ခုငါကြားတာတော့ဒီကောင်နေဆက်မှာအောင်းနေဟေးခုငါပြန်ရောက်လာပြီဆိုတော့မင်းနဲ့ငါတကွေ့ကွေ့တော့ပြန်ဆိုတော့မင်းကအောင်မှတ်မိသေးလားငါတော့အဖိုးကြီးဖြစ်သွားပြီဆိုပေမဲ့ငါမှတ်ညံနေရအလက်ကြီးရှိသေးတယ်ကွာမင်းတော့ဘယ်တော့မှငါမမေ့ဘူးခဲပါလိလာပြောနေတယ်ခဲပါသိချင်လို့ပဲငါသိချင်တာမဟုတ်ဘူးမင်းကငါမေးချင်တာလွန်ခဲ့တဲ့အနှစ်20ကျော်ကအเจ้าညာတစ်ခုကိုမင်းကိုမေးမယ်ဆိုရင်မင်းဖြေဖို့ခက်မဲ့ကိစ္စတော့မဟုတ်ပါဘူး။နန်းကြာညိုကိုဘယ်သူတတ်တာ
ဒီမဲ့ဖိုးကြီးခင်ဗျားကူမဘာလေးလာပြီးအိမ်မက်မက်ညာလေခင်ဗျားမိမလေးပေဝါပြီးလို့နောင်ဝါမှာလူတောင်ပြန်ဖြစ်နေတော့အုံးမစားလာမှာလေခေါင်းထဲထုတ်ပလိုက်စားဗျာမင်းတို့အကုသူတွေကိုမင်းတို့မေးလိုက်နိုင်ပြီမဲ့ငါတို့ဘယ်တော့မှမေးလို့မရဘူးကွာအဲ့မင်းကနှမ်းပြောနန်းကြောင်ကိုမေးတက်လာလားဟုတ်ရတော့လိုက်ဗျာလာရှင်းမလို့ခင်ဗျားမပြန်သွားမယ်နော်ဟုတ်ကွာမင်းကဘာပြောလဲအဲ့ဘာပြောလဲဗျာမင်းကမေးတယ်နန်းကြောင်ကိုမင်းတက်ကြလားလို့ကျွန်တော်မသက်ပါဘူးဒါဆိုဘသူတက်လာအဲ့တော့ကျွန်တော်သိချာမသိပါဘူးဗျာဟုတ်ကျွန်တော်ဆရာကိုဘာထုံးမဲ့သိပါမှာဘာထုံးတော့ခုပမာနေစားပါပါမင်းလည်းအဆက်အသွယ်ရှိလားအဆက်အသွယ်တော့မရှိပါဒါပေမဲ့ဟိုတူရှိရနေရတော့ကျွန်တော်အတိအကျသိပါတယ်ဘူနီတူဆိုရဲကောင်ပြန်ရောက်နေတယ်။မင်းတို့ကငါ့ကိုလာပြောနေတယ်ကွာ။အဲ့ဒီကောင်ခေါင်းထဲကိုကြီးစားအတောင့်နေစီတော့ပြစ်သွင်းပြရအောင်။ဘာလဲ။မင်းတို့လက်ညှိုးလေဖြတ်။ဒီကောင်ကအသက်သာကြီးသွားတာ။ရှင်တိုင်းနေ။မမလျှော့သေးဘူး။ဟဲ့မင်းမစပိတ်ထားလဲ။အဲ့ဘူနီတူဆိုရဲကောင်မင်းမထူးနေမဟုတ်ဘူး။ခမုန်းတိတ်တယ်ကိုရရန်သူကိုအထင်လည်းမကြီးဘူးအထင်လည်းမသေးမိဘူးအထင်ကြီးတဲ့ကောင်အထင်သေးတဲ့ကောင်တဝက်ရှုံးနေပြီမင်းကောင်းလည်းမပြောမှတာမင်းတို့ဟာဘူနီတိုးဆိုတဲ့အတန်လေးကြားလိုက်တာနဲ့သွေးပြက်ပြီးအမိကုန်နေတာတော့အဲ့ဒါမျိုးငါမလို့ဒီကောင်ကိုတတ်ဖို့မင်းတို့ထင်တာဘုဒ္ဓံဝင်ဒါမှမဟုတ်မင်းတို့တတ်ဖို့ငါပဲတောင်းပြောတာအဲ့တောင်းကိုကျွန်တော်ယူမယ်မင်းကစောင့်နေပဲဂုံပြီးဖို့မင်းတို့မရှင်းရင်အဲ့ဒီဘူနေတို့ကမင်းတို့ရှင်းသွားမှာလားငါမအဲ့လောက်ညံ့တဲ့တပည့်ရှိမှာခုမှသိတယ်ကွာဒီကြီးစံနေကိုမင်းတို့တယောက်တစ်တောင်စီယူထားတယ်ဟေးပြီးရင်မင်းတို့နာမည်လေးမှတ်ထားလိုက်ပြီးရင်တော့စင်ကြီးဆိုတဲ့စကားလည်းငါနားမထောင်ဘူးနောက်တစ်ခါငါခိုင်းတဲ့အလုပ်တွေမအောင်ဘူးဆိုဒီကြီးစံတွေကိုမင်းတို့ခေါင်းလို့ပြစ်ထက်မှာနားလဲလား
ကျွန်တော်တို့မိုးရေဆေးဝါးတိုက်ဖြတ်ရေးမှာနောင်ကိုလည်းဒီတဲ့ပို့ပြီးတော့မှအောင်မြင်မှုတွေရလိမ့်မယ်လို့ကျွန်တော်တို့ယုံနေဗျာကျွန်တော်စူးစမ်းပါမယ်ရေးမူကြီးဒီမိုးရေဆေးဝါးတွေကြောင့်မှုခင်းတွေပုံများလာပြီးတော့ကျွန်တော်တို့လူပတ်ဝန်းကျင်အေးချမ်းမှုကိုထိခိုက်နိုင်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံရဲ့အာကိုအာထားရတဲ့လူငယ်တွေတန်ဖိုးရှိတဲ့လူအရေးအမြစ်တွေဆုံးရှုံးပါဘူးကျွ
လူငယ်တွေမိုးရေဆေးဝါးနုံနေကိုနစ်တယ်ဆိုတာလေတိုင်းပြည်နုံနေနှုတ်တာနဲ့အတူတူပဲဗျဒါကြောင့်မလို့လေကျွန်တော်တို့ကမိုးရေဆေးဝါးတိုက်ဖြတ်ရေးကိုအမြင့်ကစပြီးတုတ်တင်နိုင်အောင်လို့ကျွန်တော်တို့အစွမ်းကုန်ကြိုးစားနေကြရတာပေါ့နန်းကြာညိုသာမတည်ခဲ့ဘူးဆိုရင်ငါရင်သွေးလေးလည်းအခုအချိန်လောက်ဆိုရင်ဒီအရွယ်လောက်ရောက်နေလောက်ပြီဘာวะကျဲရီကကြိုးစောင့်ခလိုက်ဘယ်ကောင်တွေရှိရပေါ့ကြဘယ်ကောင်တစ္ဆာပေါ့တာလဲကျွန်တော်တို့ဖွယ်တဲ့ကတော့တစ္ဆာဖောက်တာဖြစ်နိုင်အောင်ဆရာကျွန်တော်တို့လူတွေကိုကြော်ကောင်နဲ့ကြော်စွာနဲ့ကသိနေတော့ကျွန်တော်တို့ရဲ့လှုပ်ရှားမှုတွေကိုစောင့်ကြည့်နေလို့ဖြစ်ပါတော့ဒါဆိုငါဘူနီတို့ကောင်းပွင့်ကားရရစိန်ခေါ်ပြီးတော့နှစ်ယောက်တည်းဂန်ဖိုက်ဆွဲရအောင်ဟမ်ပြောလေငါဘူရင်တားမှာလားဒီကိစ္စစိတ်မပူပါနဲ့ဆရာ။ဘူနီဒိုးတို့အဖွဲ့ကမတိတဲ့လူတယောက်ကိုခန်းနေတာလေ။ကိစ္စရအောင်ရှင်းပါဦး။မင်းဘလူးခိုင်ပါ။ရီတာ要加不好吗？要加是太紧，你要快撇开。Welcome, Rita. Welcome.
Come on, baby. My name is? Reader or fighter? Oh, yeah, wow. My name is Gia. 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 My name ถ้าพวกนี้ด้วยสู้ป่ะสไตล์ไม่ตามแกใส่ถ้าเป็นมาเชนี่ไม่เพียงเนี่ยเกาหลีเลี้ยวมาจะเป็นด้วยนะวิจัยไม่รู้เพื่อนด้วยนะ เนี่ยนาดีกว่าเท่จริงๆอ่ะเฮ้ยจ๋าโรวะเยอะแยะจู้ออกมาตะกูจะไกลไล่ลูกเราป่วยอ่ะปี้ดีกว่า เฮ้ยเฮ้ยเฮ้ยใช่ไหมงาบ้ามาจมเราเนี่ยเนี่ยเสียงงาลุกตะคุมมาแล้วงาหน้าบุงงาอะไรไม่เข้าใจงาซาลิชางาลาซามันนี่ไม่ใช่สาวเนี่ยสาวมันไม่เข้าใจไอ้เบนิวเขาอยู่ในห้องตู้เตะเจ็บปวดใช่ไหมอะไรมางาเปล่าจ้ะ ว่าขยายบาดหน้านี่โมนิโต ตัวบ้าทรวงสูงมีมั้งดีเลยผู้วิพีรำมั้งบุ๊คดีเนื้อสักก็จัดด้วยนี่เลยมาลาป้องนี่อะไรมีตัวเราจะพอใจหรือเปล่าจะกูมาตบบอลเลยอะจะกูมาตบบอลเลยอะจะกูมาเลยอะมาตบบ้าบุ๊คเอ้ยเมื่อมาเตะเตะเราเลยงาจีสุดเดียวมั้งบ้าพี่เราบ้าแค่ก้ามีโอเตะเอามาตัดตัวเราเลยงาจีสุดเดียวบ้าพี่เราเลยสู้ มีตะเคเรลูกเดียวเจ้างาไม่รู้เมียจริงหรอประตูเปียวละเลยมันน่าจะอยู่น่าจะอยู่จมตะปูนี่ด้วยสนิทจมตะบอกอย่าเฮ้ยไม่ได้ประตูตัดละเลยนั่งพาพี่น้องเตะด้วยละเลยเอ๊ะ
အဲ့ဒီနေရာဆရာရခရဲ့အမိန်ကြောင့်နန်းချာညိုတို့နောက်ကိုကြောက်တို့လိုက်ခဲ့ဟာဟာဟာဘွေးလိုက်တာလို့မလည်းအခုတကောစစ်ကြောင်းနေနဲ့တွေ့နေရတယ်တိုးရဲအောင်မထွက်အောင်အခုတော့ကိုဘကက်ကိုမိမမွေးတော့မယ်ဆိုငနဲ့ပြုတ်ပြီးပြန်လာတာနေမွေးတော့ချိုးချိုးမောမောပဲလားဟမ်ဘယ်ရရှောရှောမွေးဖြစ်ရမှာလဲတော့ကျမကံကောင်းလို့မတည်တယ်ကျမပိုက်တရားကလေးရလေကံလန်းဖြစ်နေလို့အာရွာလေးကနန်းကြညွာလေကိုဘကောခရပါတော့တာလေ再来！干不下来，干不下来！哎呀，别抓了，别抓了，抓一会儿。啊！可能我中毒了，可能我把他中毒了。呀呀！好难啊！那那我别跟他聊。来，再听讲。都把金龙也接出去，都用上金龙的，实在没带过去，要翻开来嘛。妈，妈，都让他们回来，把工地搬了。金龙去，妈，你别都打没你的手，你麻烦，你谁用麻烦？妈，快点来，妈，妈，谁家没龙妈？妈，谁家？谁家？谁家？妈，妈。哎呀，谁爱别的？马兵路。把中这啥跑光了？我那周围没猫，没少个，都趴在山上活不来。我家来的瓜，看，这都要对了。哎妈，好偏了那边，我拉乌了偏了。我叫阿妈，没洗澡先。这个，你给我搞对了。
ကျွန်းကြီးပိုကန်းလည်းသွားတယ်ဒီကောင်တစ်သက်လုံးပြန်မလာပဲမနေနိုင်ဘူး မောင်လေးမောင်လေးဟိုတခါလာဖို့သွားတဲ့မင်းကလေးရလေတမီးမင်းကလေးမွေးတယ်မောင်လေးရဲ့သူ့မှာလဲလေမွေးကန်ကြီးဖွားကန်ကြီးကိုထိတ်လန့်တုံလို့ဆရာတွေသွေးပြက်ဆရာတွေကြုံတွေ့ခဲ့ရတဲ့နဲ့တူတယ်အတိတ်မေ့နေသလိုလိုစိတ်ကြယောဂါခံစားနေရသလိုလိုနဲ့ အမေရငေးကြောင်ကြောင်ဖြစ်နေတာဘာဟုတ်မှလည်းမေးလို့မရအောင်သူ့ကလေးကိုတော့သူ့တတိမရအောင်နဲ့တူတယ်မောင်လေးရဲ့အဲ့ဒါဆိုလည်းမောင်လေးသူတို့တောင်းမိနေရောအမမပဲဆက်ပြီးစောင့်ရှောက်ထားလိုက်ပါ ကျွန်တော်လည်းဒုက္ခရောက်နေတဲ့လူပဲဆိုတော့အာအဲ့တော့စိတ်ချပါမောင်လေးရဲ့အမားတို့ကလေဂယုနာရှင်နေဆိုတော့အားလုံးကိုစောင့်ရှောက်ပါပါကြည့်ကြမှာလေမောင်လေးမောင်ခွင့်ပြုပါအေးအေး ဆူမမတပီလေးတယောက်ရှိခဲ့တယ်ဗောမာတပီလေးပါမာဟဲ့မာတပီလေးပါမာလေဟေးမာတပီလေးပါမာလေလို့ ဒူးစီရိုက်သမားကြီးလုံတယ်တော်တော်ပိန်းတဲ့ကောင်းတွေပဲဟမ်မင်းခွန်လာတဲ့ကောင်းမလေးကမင်းပြောတော့ကြေးစားကြည်တာဆိုဟမ်ဘိုနေတို့နဲ့ဘယ်လိုပတ်သက်နေလဲကျုပ်လည်းဘယ်သီးပါမလဲဆရာကြီးကောင်းမလေးကဘိုနေတို့အဖေလို့ခေါ်ရမ်းကြမှာကျုပ်လည်းသိတာဟုတ်တယ်ဆရာအခုလည်းဘိုနေတို့ကသူ့မိမနန်းကြညို့တိတ်မသိဆိုတာစုံစမ်းနေတယ်
说吧，同学，要多少？俺老了，谁有？就别来着，不然都接钢铁的。你别哭了，应该怎样？Hello， 巴克，你对比了谁高兴？哎，不然都出来搞啊，谁变的了？啊，得了。哎，没有问我啥东西嘛？哎，你呀嘞，我家给笑了，你啥？啊！哎呀，没别人好搞，一个人也不走，没别人让我来继续的嘞，没有我朋友，一个人不好嘛。这米莉啊。阿皮罗巴克的朋友要你啊，你的咪？的咪哟，都是阿皮罗大伯阿拉啦。阿皮罗大伯，他是的咪呀？杰扎鲁德的妈说话了。杰扎鲁德的妈，好啦。他给什么宝物呗？嘛喏，的咪呀，乌巴克的木叶西瓜龙眼牛。六月送咱母转，大文北京看哪嘞？你也出现这破问题。到底要不得米耶？皮亚里，得米里都是爱的马皮尼比提米哦，谁没讲皮尼啦？得米耶。苦了没有？屋里不着咋的药，是吧？提来呀喽。他米里都玩大公一把嘞。他那他米里啊，阿皮哦，他米一皮没不溜溜提来嘞，他米。他米没啥皮啊，不要他了啦。没不要吧？都阿他米有得吃着，阿皮也没好铺是吧？提多嘛，得收一下啦。他们他米在那啥得着？他那的米的 biography 有来的，哎，起码都没得打完，没标准没那标标来啊啦。他那咯，他米库五百块，木叶西瓜龙眼牛沙皮松仁米酥肉嘛，六安元皮呢不包米三元六幺，皮皮酱啊滴滴啦啦吧。六万标来没打完，啊，皮嘛的米里底要细腻嘞，酥肉滴来呀米。阿苦路阿婆带来的米粒呢，别送我啦。阿皮哩，阿路弯呐，路弯呐，慢慢地跑的米耶。这三天嘛呗，的米没有的地阿米耶。阿苦路的米粒越要比，但不是的，米粒的要比你的塑料哩。的米米面对了是。把老苗换大来，没来得米耶。大妹妹，我苦得米米啊，路老干嘛当，在心里耶，西马西马乌拉姆提巴布。呸！怎么又没啥不背给的？太难啥个，都卡在谁有嘛打送上去了？哦，哎，讲来的没讲来，讲来。皮太阳在打哪里？皮罗打盘要打比送上去没了的没？刚来的，阿叔，皮来一些呢，怎么来单位呀？楼下是阿里楼王没？哎，楼上。谁？那不要紧的，美女。放好了，别让我盯着你了。
ลำกุมเหรมีปูเนาะเฮ้ยซะบ่เลยทายตะมี้ทายตะมี้โอ้อแท้อย่าสิเดียวนี่แหละหมอกันเนี่ยตะมี้บ่าเดียวรู้สึกอ่ะเปียวเปียตะมี้ด้วยกูเสียอันนี้เนี่ยพากันเดียวรู้ไปกองอยู่ว่ะพี่แล้วตะมี้เปียวๆนี่แหละตะมี้มีบ่าเดียวด้วยจริงนะ သမီးဖေတို့မေတို့เนี่ยပြန်ဆုံးခြင်းတယ်ဆိုတော့သမီးစံတာပြည့်ပြီပေါ့။ဟုတ်ပါတယ်။ဒါမဲ့အမေကတော့အခုချိန်ထိအသက်ရှင်နေရရှိသေးလား။မရှိတော့ဘူးလားဆိုတာမသိရသေးဘူး။အဖေကတော့အမေအခုချိန်ထိအသက်ရှင်နေရှိနေတော့မယ်လို့ပြောလင်းနေတယ်။သမီးလည်းအဖေမျှော်လင့်ချက်အတိုင်းဖြစ်စေချင်ပါတယ်။မှန်တိုင်းပြောရင်သမီးကိုယ်တိုင်လည်းအမေကိုရမ်းတွေ့ခြင်းပဲ။တွေ့ပါစေ။ ညာညွေတမီးလေးကိုဒီဒုက္ခတဲ့စခန်းကိုအကူအညီလာပေးနေတဲ့မြန်မာတန်ရုံကဝန်ထမ်းတူကမွေးစားခြင်းနဲ့ဆိုလို့ကျမပေးလိုက်ပါလေ။ဒါဆိုရင်ညာညွေက
南家女娃咯，谁要个看啥的呀？啦，说咯，这马路边古拉古米边的连马西安会到达哪一呀？都塞不了古北面，塞不了靠大那边，可累哟累，忙里背他的摔住了哟，摔背来把嘞，哎，摔住了哟嘞，得得能摔他屁股。我没咋不跑断的路哟，妈来把的。哎，你个丽丽啊你，都怕被谁骂？哎，这怎么了？这诺特米丽呢？这诺，偏对呀吧？你谁骂？特米丽，玩哪来的？你玩哪来的？特米丽。咱那怎么了？怎么了？没了哟！伢对来不了。对呀，对吧？小马爷，小马爷是嘛？没没有可玩的，小马爷累啥么？睡么拉路？怎么拉松山呐？好吧，小马，咱家牛可多嘞。小马，但他爷爷累啥么？小马没米也算，只能落背吧那边。好的，哎，龙阿哩，买束扫帚嘛，谁来的？哦，哥啊，你帮阿哩加个皮束。哥，哥边上来有没喏？不客气啊。看哪里找喏？不客气啊。看哪喏？这是你还得买什么呀？真的肉困就完了。来，我都来追你买了，怎么样？爹呀，到达那一年追上了吧？到达了没西湖边，到达那也那么的了。哎，所以都能杀掉了呀？没不能得了呀？谁家的？那是叫他们第五遍，他们都陪着去的，叫他靠边买，看哪里上吧。好，OK。把给啥面洗了嘞？快！他们要米大叔给啥野鸡了吧？第一呀，到达到达那一年，杀掉了呀，没放那么里面，吓人嘛喽。你怎么？不老远，一记路来过，不要骗我了。哦，南家牛的开门的都没白。别人是懂我的，都看都看苗种叫我比着，谁家小个输了，爸输了。皮皮的慢慢的推推呢，没上来没到呢，骗你了。大米呀，谁要个古铜牛呢？古来也是一个。搞马里个的，得哪些吧？乖。啊，古都不马里个呀？是呀，马都把他的烤到完了。烤么多吧？乖。大米呀嘞，应该让我多嘞，是吧？我嘞，五千呢，都给他。都有么少少呢，兄弟。他为咩南疆牛？怎么样了？农村嘛，细的都是要买些嘛。爱漂给了，漂那边也贵。哦，哎，农村没话些嘛，也累啥哦，啥能买？哎呀喽，屋里没地铺贵。哦，比如老板啦，怎么样？娘娘说，我是有破产的家伙，都要累啥别做，我有他来呗。明天把我家给下吧啦。
ခွင့်ပြုပါဦး何じゃじゅえ検問で止めた。はい、ばれ。はい、ばれ、君。もう、ちょろみたはず便も送ら、ディ敵れ立ってばべ。ちょろ何で追いちんろ来てたば、君。せんも顔ばべ。ブル病あんねんのも知ろ。なんばびろれ、君。はい。なんばびろれ、ルအမေဘာဖြစ်လို့လဲ။တမီးအမေဘာဖြစ်လို့လဲ။ဟောဒီလိုပါ။ဟိုနန်းချန်ကျော်ပါလေ။သူကဝုန်းဝန်းနဲ့အတန်ကြားလို့ရှိလို့ရှိရင်စိတ်တွေချောက်ချားပြီးတော့တော်တော်လေးကြောက်ရင်မကောင်းဖြစ်တယ်။အဲ့ဒါဟိုနေ့ကလည်းသတင်းကြော်လာပြနေရပေါ့။ခလေးတွေပြောင်းဖို့ဖောက်တာကိုအတန်ကြားပြီးကြောက်လို့ဆိုပြီးတော်တော်လေးစိတ်ကူးလိုက်ရတယ်။ဒါနဲ့ပဲအေရအမျိုးသမီးရနန်းချန်ကျော်လည်းစိတ်အပြောင်းလဲဖြစ်အောင်ဆိုပြီးတော့ရန်ကုန်ကိုပြောင်းဖို့တော်ကြရတယ်။သမီးအဖေတို့ရန်ကုန်ကလိုက်စားမိပြီးသွားကြရအောင်နော်ပြီနော်နေပါဦးဖေတေချာမေးပြဆိုအမေကိုဆက်သွယ်လို့ရမယ့်ဖုန်းနံပါတ်လေးများရနိုင်မှာမသိဘူးအရှိတာဟောခဏနေတော့ခဏနေတော့မေးရေးအေးဟုတ်တယ်အမေဒီပါလေးအမေကြီးကိုလေဝမ်းသာစရာစားတစ်ခုပြောအောင်မယ်နန်းကြံညိုရဲ့အမျိုးသားနဲ့သူတို့မိရောက်လာတယ်။အေးဗော။အတူမိသားစုပြန်ဆောင်ရမယ်ဆိုတော့ဝန်တာတာဗောဟာ။အေးကောင်းတယ်ကောင်းတယ်ကောင်းတယ်။ကဲ။ကျွန်တော်မျိုးသမီးရ။မနက်မှလင်းမြန်နဲ့ပြန်လာမယ်တဲ့။အဲ့တော့ဒီနေ့ညတော့ဒီခံလိုက်ပါဗျာ။မနက်မှဆိုရင်ကျွန်တော်မျိုးသားစုပြန်ဆောင်ကြတော့မှာပဲ။ဟုတ်။ကျေးဇူးများကျေးဇူးများ။ဟာဝန်တာတာဗျာကျွန်တော်လည်းကျွန်တော်မျိုးသားစုပြန်ဆောင်ရမယ်ဆိုတော့ပူပူဝန်တာတာဗော။လူကမျိုးကောင်းပါပြီရောရန်ကုန်ထိလိုက်လာပြီမင်းကိုဒီလိုပြောရတဲ့အကြောင်းရင်ကျော်သာမင်းရဲ့ဘဝကြီးကိုဘူနီတူကျော်ကောင်တို့ရှိမှာပဲကြုံခံပြီးဆုံးသက်တော့ဒီတော့ဒီကောင်လေးကမင်းကိုဖဲ့စားနေတာကွာမင်းကဒီကောင်လေးရဲ့တူရင်းမဟုတ်ဘူးမင်းရဲ့မိဘတွေကိုဒီကောင်လေးတောင်းချမ်းသူလက်ထက်တုံးကစက်ကြီးမပေးလို့သူတို့ကိုယ်တိုင်တတ်ခဲ့တာဟုတ်တယ်မင်းဘူနီတို့သွေးသွေးဆက်ဖို့ချင်ကြဒီကောင်သွေးကြီးဆက်ပြရတာရှိတိုးဝင်မာရိုဆီယာဘခက်ကသူ့ရဲ့ဘယ်လဲရောအက်ကနေထားပြီးမင်းပြောလိုက်ဂျုံမောင်းကိစ္စကိုတော့မိသားစုလိုက်ကျူပင်ခုတ်ကျူမုတ်ပါမချင်ငါတို့ရှင်းလိုက်ဘယ်လိုလဲကျောင်းခင်ဗျားတို့ဆီယာဘခက်နေတွေ့ကြတွေ့ရမို့เสียบ้างก็แล้วมีอยู่ด้วยสินี่ลูกเฮ้ยไม่ได้อยู่ล่ะตะมี้เราดีนูล่ะไม่ได้ดีอ่ะนะล่ะโหดดิมี่นี่20จอลงๆตะมี้เนี่ยมีဖေတနေမမေ့မရခဲ့အဲ့လိုနှစ်20ကျော်လုံးလုံးကွဲကွာလာခဲ့ပြီမှာအဲ့ပြန်တွေ့ရဖို့ဒီနေ့တည်းရဆောင်းရတော့ဖေစိတ်မောနေမိတယ်သမီးနားလေပါတယ်ဒါမဲ့အမေဘက်ကပြန်စဉ်းစားကြည့်တယ်သူလုံးဝမမျှော်လင့်တာရဲ့အဖေနဲ့သမီးကိုရုတ်တရက်တွေ့လိုက်ရတယ်စိတ်တွေတိတ်လှုပ်ရှားပြီးတခုဖြစ်သွားမှာသမီးစိုးရိမ်နေတယ်
ဖေဖေရဲ့အမေနဲ့တွေ့ဖို့ရေးသဘင်နေပါလေဆိုပြီးစတိုင်ကိုပြောင်းလိုက်တယ်ပေါ့ဟုတ်လားသမီးရဲ့ဖေကသဘင်ဖြူကြီးနဲ့တော့လို့ရှိရင်သမီးမေဘယ်မှတ်မိမှာမလဲသမီးရဲ့ကဲဖေတို့သွားရအောင်နော်အမေနဲ့တွေ့ရတော့မယ်ဆိုတာနဲ့အဖေတို့များတွတ်နေလိုက်တာတွေ့ရမှာပရောနာအညရာပေါ့။အာ။ဖြစ်တယ်လို့။အာ။ရရနာမဖြစ်ဘူး။ဖြစ်ရလား။တတိနဲ့လည်းတွောင်းနော်
ကိုရဲ့သမီးလေးလေးနေရဲ့သမီးလေးလေးနေရဲ့ကျုပ်ကလည်းကြာကရင်းနဲ့ကိုခုံဆင်းလာပြီဆိုတော့ကျုပ်ရဲ့ဇာတ်ကိုခင်ဗျားသိတယ်နေ။ကျောင်းလေးအဲ့ဒီခွေရောင်ဇာတ်ဆွဲထုတ်သွားမယ်ကွာ不屁啊嘞瓜真的阿老哥啊别到了有马刚接着没啥吧走走嘞我路嘞不你都 long time no see 我让你搞买呢他们也得被压了家买的提干有米呀哦但呢我真的不来的把这些物理我看你要压了。来面吧也是看你要的。就那不多嘛那么面。没来的我来给你再打吧。但你这样也等那批货嘛。他们啥子呀那么细的。亏的路路地面出一啥的不话比我比较多。立即母鸡带你什么的。ခုခေတ်ကဘုန်နေတူးတို့ခင်မဟုတ်တော့ဘူးဘာခတ်ရွှေကြီးဆောင်တဲ့ခေတ်ရောက်နေပြီဗျအဲ့ဒါကိုမယုံရင်ကျုပ်ရဲ့အိမ်တော်မှာကျုပ်ရဲ့ရွှေရင်တူးပြီးမွေးနေဝဲကြီးကိုခမည်းတော်လာဖို့ဖိတ်
จ้าพิษาปูเลยอาบิวิดีแกบ่นี่โตจนเราโรงงานเซ็งก็တော့อดอกกูเยี้ยจี้ได้ไอ้เป็นกูยောက်ล่ะพี่ครับโอเคโอเคครับเจมดิตะคาปาแค่แยกซักกูตะเกยอสงตันอ่ะครับธรรมดาจนเราနိုင်ငံมาตะเสดเดตาบุญเยกินเซยอนได้กว่าบุญนี่โตโลอะตะเมียกูญีกูจนเราฐานะก็อภิวาไปตัวมาครับฐานะฤกูแลเฉิงเนี่ยตะเบียนญีสร้างជីบกูจนเรามาทาไปตามครับถ้าเพียงบักแค่กูเม็ดฉิมะเปียสร้างជីบกูเลยကျွန်တော်ပါတော့ဟုတ်ကဲ့ဒါဆိုကျွန်တော်တို့ခုယူကောင်းပါပြီจ้วยหยอกชี้เนี่ยไปด้วยจี้ซี้จ๋อมาเลยดีบวยอ่ะเป็ดแม่บวยสรอกบวยไม่สะกินล่ะมะมิ้นกูบัดดี้วิชเลิกเลยอ่ะเอ้ดีนี่ด้วยมิ้นกูปฐมอู้ซงบัดดี้วิชเลิกแม่ตัวกูแล้วสรอกจี้ไล่เอโกตัดพ่อเมมาแก่เจซาหลุตัดตมาไม่หุเตอุบรีบัตตอตาไฟเตอร์ครูเอ้ตูอ่ะงาตมีกว่าอ๋อลัสัตตะโดเมยงาอะยงตวินนอกจูตาเรเยบินนะโหทีนี้อ่ะชิ่นอ่ะกุโตเรญีกงฉุ่มเมนี่เวอุบากะဟုတ်တယ်မင်းရဲ့ဒီနေ့ကြောက်ရောက်တဲ့ရွှေရတုမွေးနေ့ပွဲမင်းဘဝအတွက်တော့ပတ်မှတ်ရရနေဝင်မဲ့နေ့ဖြစ်ခိုင်းလိုက်ပါမင်းတို့နောက်တဲ့ birthday wish ရောက်လာပြီလေအားတော်ရမ်းလာ ရမ်းလာ ရမ်းလာ ဟုတ်ဆရာပါခဲ့ကျွန်တော်တို့ကရဲဖမ်းခံလိုက်ရပြီဆရာဟ
ဘလို့လဲဘုံနေတို့ရဲ့ကြောက်ရဲ့ဝင်းနေဝဲอยู่ဘာလဲဆောင်မပါဘူးဟင်မင်းလားနောက်ကကားတွေပါရင်းနဲ့ပါလာဘူးနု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 အမငါမင်းမွေးနေပွဲကိုမလာခင်လေရမင်းအတွက်မွေးနေလက်ဆောင်ပတင်းစိုးတွေပေးခဲ့ပြီနောက်လည်းမင်းစီကိုထပ်ရောက်လာအောင်ပါမင်းအတွက်နောက်ထပ်မွေးနေ့လက်ဆောင်ပတင်းစိုးတွေပေးခဲ့ဆွဲကြိုးလေးရှီလာရညာအိမ်မက်လို့တဏှာဤလိုမင်းနဲ့တွေ့ခြင်းဆိုမခေါ်ပဲနဲ့မင်းဝင်ခဲ့လို့မနစ်မမဝေးဆုံးပြည်သူရှီတဲ့ကလာအိမ်လေးလို့မြင်နေရုံကိုကြည့်မြင်ရေးဆိုဒီသာရဲ့ချစ်ခုယုံကြည်တဲ့မာကိုစီခြင်းခေါင်းနာYou're the one.
ne le to lo ya ya ha tain la pa lo nyano jin chin ne phwe so di da re chin ni to wi so mye ya re to re ne go chin naw ga tat tan ni lo myo le tet so nai go chwe ni bi pa